꿈이야. 신문 집에 있어. 신문 역할이 알아요. 다음에 신문 회사가 그래요. 꿈이 이렇게 하지. 별의 신문. 신문에 있는 거고, 신문에 공단신, 큰일 났다. 너 장관 다 피스해지나? 아니, 너 잡아라. 아니, 공인이지나? 그것도 오바와 있음. 시민아, 구와 그 안에 구에 대고 범죄하고 있어. 시민으로 지내 지도 동생이 구내 안무에 나와서 구심이 겁먹고 있어. 다음에 구와 래리, 구와 그 나발에서 구중 지제 대구로 구와 대지. 시민 씨 나와. 新年过，来看哪里？来给你家买呗。过皮皮。OK，到时候新年见了。嘿。 三十年就弄个嘛，都糊涂个，多变回来了咯。你把骗你？我是这样子的哈，没么多讲。好的哈，都把骗嘛，表现不起来，要加点要素的嘛。我走路我们再不哈，走路个把路么？我过来他来他等等等你了哈，干嘛他弄来他帮你消压你？ 毕竟来过了多比罗，俺都比伢子那讲都好多着我们嘞。都我在那办的，老老大呗，干嘛嘞？哈，你要嘞？都我在那地上面也来弄牛，俺妈妈在这哈。啊，苦嘞，不干多买嘞，生意办的哈。不干。好的。不干，偏要的，都去买出来，他帮我来也买嘞。生意办的哈，都老钱来弄嘞，俺平时钱来弄嘞，得差几万哈。 你嘞，你嘞嘛的该进来的，所以，俺偏偏被人家骗着来不？身边一拽，什么朋友来骗来不？你来来来，哈，你嘞，俺没跟你哩，这样么讲，这样不要做，俺为难没别嘛。哎，俺对了，我心里，俺要白啥了，白对的，啥了，你嘛的啥钱啥么啥钱的要。 大姐，我这心没敲大爷，阿婆爹要考到我哒。阿妹，大不老讲，妈妈没得啦，这叫阿婆考到了钱，都是骗你嘛，走路。大姐，你这是来多少钱？阿妹，那可以叫大姐来骗你。哦，不怕来妹妹，大哩，偏偏妹妹有点没得来，龙江没得吧？大，大来大。大，大，大，我跟你要个钱哩。 ไอ้กูถ่ายมือไปกูนึกสิ่งที่ทำไปฟังนึกสิ่งที่ทำไปอ๋อพี่เบียร์ผมมาสิ่งที่ทำไปเบียร์ตาไอ้อาหัวเดียวมาเทปบอลสิ่งที่ทำเนี่ยคนเดียวมาเทปมาแต่ตาเอ้กูพี่เบียร์สิ่งที่ทำเอ้สุดละพี่เนี่ยมาตามอันเจ้าเรามาเลยแต่แค่มีตาสุดเลยวันนี้ก็เลยไม่สุดเลยตัวอย่างนี้ตรงนั้นเอ้ก็ทำมาชี้ช้านี่จ้ะตาคู่เอ้ก็ทำหัวล้านเอ้สุดละเนี่ยตัวชิมาไปเทียมเอ้สุดพี่วันนั้นพี่โอ้เนี่ยตัวชิมาไปเทียมกับตาเ
มาวะลูกโยนทาไปเนาะโอเคพี่พี่ပြောได้ညมาပဲตัดแตกไล่มาแกดูแล้วไม่ว่าดูตาหลอกดิဟုတ်ပါတယ်ဟုတ်ပါတယ်ตาดิครับมันน่ะจะรู้สิงกางกางมองๆเนาะโอเคเสียใจมั้ยนะนะโอเคครับฮัลโหลกุมินပြောเลยชิมินกุมินว่าอะไรชิมินซาผัดเนี่ยกุมินอ๋อ
อ๋อกูไม่อะไรมันได้เงินแน่ซอยประกันตัวมาดูอะไรฉันไม่รู้ทำไมซะกูไม่ได้ไปตัวมาละพูดเลยสิประกันมันไปเล่าจ่ามาเลยจ้าเล่าจ่ามาใช่ไหมกูไม่ใช่ไหมเปล่าเลยกูไม่ว่ามาทีลูกกูเช้าช้าลงไหมลูกเสกกูทานละอ๋อใช่ไหมไปแม่พี่เนี่ยสั้นๆเนี่ยลูกရှင်မင်းဒီစကားကိုမေးရလားရှင်မင်းမေးတာပဲအရင်ဖြေပါကိုမေးရလူဘဝမှာကိုဝါသနာပါတဲ့အလုပ်ကိုစိတ်ချမ်းသာစွာနဲ့လုပ်ခွင့်ရတာဘယ်လောက်ကံကောင်းလဲမလဲဟုတ်ပါပြီကိုမေးရဟိုကောင်းလေဂယူဆိုင်မောင်းကောင်းနော်အခုလူမျိုးကိုဂယူဆိုင်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်မင်းဩရှင်မင်းအားရင်ပကံကိုလာလဲပါလားကိုမင်းအဲ့မှာကြာမှာပဲဥစားအချင်းနေရပါကုန်ပြီ။အဲ့ဆိုကနေတော့ချင်နော်ကနေပါလာလည်းမသိဘူး။အေးပါပါမပါပါဟဲ့။နင့်မေမဲ့ကမပါပါမဲ့ငါထဲ့တယ်။နမဲကတန်ရတယ်မမဲ့ဘူး။မမလေးကလည်းလေသူများကိုပြောလိုက်ဆိုလိုက်ရင်နှစ်များမတန်းအဲ့ဒါကြောင့်အန်တီလေးကမမလေးကိုခဏခဏရိုက်တာ။ဟုတ်ကြိတ်ခါနေနဲ့ရခါကနေနဲ့ခုမြင်လဲပြန်တက်။ငါပြင်သွားမလို့။မဟုတ်ဘူးလေမမလေးဒီကောင်ကြီးဗိုက်စာနေပြီ။ရေလက်တက်ရအောင်မဲ။ရှာမရှင်နဲ့အခုတက်ဆိုတက်ငါပြင်သွားမယ်တက်။ဟုတ်ကဲ့ဟုတ်ကဲ့မမလေး။ဟုတ်ကဲ့။ကြာတာကြီးလေ။ပို့ထားပါမယ်စားတော့။
ไอ้ขนาดเลยเนี่ยบาเลยกว่าผมก็รู้ว่าเจ้าก็สีกงซะโหลสีเซ็งชี้เนี่ยแหละขนาดเลยกูเหมือนกันเนาะชะตะนาแตกกว่าแตกๆโอเคโอเคมีอะไรสิไอ้บาเลยกว่าโอ้เอ๊ะนี่มาสะสะกูก้ายัดทาในญาเนี่ยอญิงกบายัวอ่ะวีดีล่ะเบลั้นอ่ะตัวมาเลยขะมียก้ายัดทาในญานี่แตกๆตัวแล้วสุยောက်ไปอ๋อขะมียญิงกบามายืนได้ยืนได้เว่ยปูล่ะขะมียอ๋อขะมียญิงกบาเอาตั้นตัวเลยสรอกขะมียยืนกုံเลยล่ะลูกอ๋อไม่รู้ป่าวเปียตอนนั้นดิญิงเนี่ยอ่ะง้าไล่ได้ญิงเลยล่ะถูกเด้ใช่มั้ยจุตตุอ่ะนักงานจ้าหน้าฤงฆ่าอ่ะเนี่ยจุตตุอ่ะสรเค้าเนี่ยก็มีนแลคายนะล่ะโหเสร็จสุดแล้วไม่รู้ป่าวอูยเค้าเนี่ยเมงกะเลสรไอ้ซีล่ะถ้าไม่รู้รู้สิงฆ่าไล่ได้มีนแลล่ะรู้ติจินไม่ได้อ่ะป่ะดีโลป่ะเว้ยสึกกูป่ะเนี่ยปอกโหลป่ะน้ำมันมีเล่ดิปอเลยเนาะเออชิซูอ่ะเว้ยเปียบ่รอดไปอ่ะมันไม่ดีรู้ป่าวเอฟโฟซีครับเนี่ยอ๋อจกก็โปรเฟสชันนอลเนี่ยแหละบ้างตะมาไม่เข้าดอกไปเสียไม่รู้วูโหลပြောတာเนาะอ๋อชิซูป่าวครับเนี่ยย่าๆก็แล้วဟုတ်တယ်လေဒီမှာရေးတာလာမမြင်ဘူးလားဗျာဟုတ်ကြည့်ပါလေခင်ဗျာကျွန်တော်သေချာလို့နေကြည့်တာဒါနဲ့ခင်ဗျာဦးလေးရဲ့ဧည့်သည်လားဟုတ်ပါတယ်ခင်ဗျာကျွန်တော်လည်းဒီမိုးသူ့လိုခေါ်ပါတယ်ဟာဦးဝင်းသူ့နဲ့တော့ကလေးတွေတော့ဟာပြေကိုလို့သားလားဟုတ်ပါဟုတ်ပါတယ်ခင်ဗျာဒီမိုးရုပ်ကတော့ဆောက်နေတာကွာဗျာကြည့်ကြည့်လေးကားပေါ်ပြီးသွားချင်တယ်နော်ဟုတ်ကဲ့ဆက်တော့တော့လို့တော့ပဲဟုတ်ကဲ့လာလာဟုတ်ကဲ့မလက်နဲ့ဟောမိုးတို့သားရောက်လာပြီပါไอ้ด้วยต้องมาเลยอ่ะโทษดิเอมามันอยู่อันดวงอยู่เนี่ยคือเนี่ยมีน้องมาอ๋อมีน้องมาเลยนะมาดูอาชีพนี้ให้หมดเนาะมีสินะอยู่อ่ะนะน้องยอดล่ะเนี่ยอังเกลแท้ดีลุกขึ้นผมเนี่ยโอ้ใช่ถูกป่ะมั้ยตาเนี่ยตาที่มันน่ะได้มั้ยสวยอ่ะอันนี้ก็มันตานะก็อีนี่ก็แล้วก็มามูนี่ไม่เคยมาอยู่ตรงนี้ตั้วกินน่ะลุกเอาละเจริญใจด้วยหมอมูปี่เห็นพี่ว่าเนี่ยทําแล้วเจริญชินครับเจริญชินครับผมก็ติดเลยเออตาได้เป็นแม่นาอีซีนาอยู่ดูได้นะพี่ก็มาทําสารได้เป็ดเลยเป็ดหมดโอเคอ่ะดูนะရန်ကုန်သားနဲ့တွေ့တော့ရင်ရောခုန်ခဲ့သေးတာ။သူနဲ့တွေ့မှရင်ခေါ်ရမှာလား။သူနဲ့မတွေ့ခင်ကတည်းကရင်ကခုန်နေပြီတဲ့။ရင်မခုန်ရင်တည်သွားမှာပေါ့ဟဲ့။နင်ကလေငါပြောတဲ့အတိတ်ပဲကိုသိရတာနဲ့ကတိကတလုံးနေ။ဟဲ့ငါပြောပြမယ်။ဘာမှမသိရယောက်ျားတယောက်ကိုအခုတွေ့အခုရင်ခေါ်အခုကြိုက်တဲ့အစားထဲမှာမီယုံမပါဘူးနော်။ဒါနဲ့ तू ကလေနင်ကပါရောက်သွားမှာဆိုတော့ဧကန်ကဘမီးတို့အိမ်ကလည်းအဲ့တယ်ကလည်းမသိဘူးနော်။ဟုတ်ပါဘူး။သမီးပြိုလေးရှိတဲ့အင်ကိုတားလူပြိုလေးလွတ်လိုက်တယ်ဆိုတော့ဟိုအေကန်နာမင်းနည်းနဲ့ပေးသားချင်လို့လားမသိဘူးနော်တင်းနေနင်တော်ဆက်စုပါလားဟမ်မင်းလင်းလို့ခြင်းမဲ့လေငါမလို့ခြင်းနေဘူးစိတ်လည်းမဝင်စားဘူးနော်အေးပါရန်ကွာလိုက်လို့လည်းနင်းရဲ့ဖူးတာပဲဖြစ်လို့ရတယ်ဟမ်အပြောကြည့်ရမင်းမငါလို့ခြင်းတော့ဝယ်ပြရမှာနော်ဟုတ်ပါပြီမဖြစ်ခဲ့ရင်ရောဟမ်မဖြစ်ခဲ့ရင်တော့အရင်မှမဟုတ်ဘူးလားတင်းနေငါလောင်းလားသားမေအားရပါမှာတို့ဒီတန်းချင်ပြီအဲ့ငယ်နောက်နေ့လေဆိုရင်လေကျွန်တော်ညနေစာကိုအိမ်မှာစားပြမှာမဟုတ်ဘူးနော်ဟိုအပြင်မှာပဲကျွန်တော်တို့လည်းစားလိုက်ပါမယ်ဘယ်လိုပါမလဲကွာသမင်းစားရင်ကြတော့ဒီအိမ်ပြန်ပြီးစားလိုက်ပါဘောကွာကျွန်တော်ကလေဓာတ်ပုံရိုက်ရင်းနဲ့
ရှောက်သွားနေရမှာဆိုတော့ဘယ်ရောက်လို့ရောက်နေတာမသိဖြစ်မှာဆိုလို့ပါ။အဲ့ဒါကြောင့်ပြင်မှာပဲကျွန်တော်စားလိုက်မှာလို့ပြောတာ။အဲ့ဒါ။အဲ့ဒါ။ဒါအညာလေးရာနေမကြီးရွတ်တော့စားကြည့်ပါဦး။သားစီးရလားကောင်းပါတယ်ဟေးကွာမင်းတို့ကတော့မိတီမှာရှိနေပြီးတော့သူ့ရဲ့အညာလက်ရောက်တနေ့မျိုးချက်ကျွေးနေမှာတော့ဟောဘေးသမီးရောသမီးရဲ့သမီးစားနေလို့သူ့ကိုဆူလိုက်လို့စိတ်ဆိုးပြီးတော့ထွက်သွားတယ်ငယ်သွားမှလည်းမသိအခုချိန်ကြီးလည်းပြန်လာဩဘေးဟုတ်ဒီလိုရပါဟိုသမီးရဲ့ဆိုးတယ်ဟိုသူ့ကိုချိန်ကြီးကလေးလို့好，你妈先留你家了。咪，老。哎，老咪，你还有咪？我家里每月几多钱的？咪没住的，都打工的，我都他妈打工来家里的。哎，都他妈心里头咪啥来咪来的？သူကလည်းရရတယ်အခုနေပြီးသား။မင်းကဘာလို့လဲတဲ့။အလိုလိုပြန်ရအောင်မလေးသူကစီကုန်လို့အစီအစဉ်ကိုမြင်းနဲ့လိုက်ပို့ပြီးရ။ဟမ်။ညီကမြင်းလေးနဲ့ထွက်သွားတယ်။ဘာလဲ။ညီလေးမောင်းစမ်းနေရပေါ့ဟုတ်လား။မဟုတ်ပါဘူးကွနေ။သူကကျွန်တော်ကူညီတာပါ။အာကျွန်တော်ကမြင်းလေးဘုတ်ဖက်ဆန်ပေးလို့တော့သူမယူလို့ကျွန်တော်အံ့ဩနေပါလေခင်ဗျာ။အဲ့ဒါပဲမမိုးသူကြီး။မိန်းကလေးတက်မဲ့မြင်းလေးတက်မောင်းလို့မောင်းတယ်။ဘာကြီးလုံနေမောင်းကိုမသိတာ။မိဘအလုပ်ကြောင့်တစ်ချက်ဝိုင်းခုပေါ်မရမိန်းကလေးနဲ့ယောက်ျားလေးမှားမျက်လုံးရမသိဘူးကွယ်မေဒီရဲ့တရားဒီမှာဘယ်နေနေမှာလဲဟဲ့ဩအဲ့ဒါချင်းမဘလို့မေးလိုက်တာလဲဩသူဘယ်နေဘယ်နေနေကိစ္စမရှိပါဘူးဒါမဲ့အမေကသမီးကြောင့်အပုတ်ချနေတာတထိုင်နဲ့ဆိုမောမောနေမှာဆိုလို့အဲသူနေမဲ့ရဲ့နဲ့တွတ်ပြီးတော့ခွဲခွဲပြီးပြောပါလားလို့ပြောမလို့ပါမေရဲ့ရှက်ပါရတယ်အဲ့ဒါကြောင့်မရှိအောင်ရှက်သမီးကမကြောက်တာဩမိန်းမရဲ့အရုံးမချစ်ဆရာဆိုလို့ဒီသမီးလေးတယောက်ပဲရှိရမှာလား။ तू စိတ်ညောင်းတော့မင်းတို့ပွားစီပွားစီတော့မပြောချင်ပါဘူးကွာ။ဟော၊ तू ကစိုးနေမှာမဟုတ်တာ။သူ့ရဲ့ဗီဇာတိုင်းနေဂျစ်ကန်နေတူပဲရှိရ။ဟုတ်တယ်ဖေ။တောက်လာလိုက်ပြောလာလိုက်။ဒီအဖေနဲ့ဒီသမီးလိုက်ပါ။ဘာမလို့လဲ။ဒီကောင်မလေးအဆင်မပြေတာအချိုးမပြေတာတွေ့ရင်အန်တီကိုပြောနော်။ရပါလားအန်တီ။ဟိုဘာမှဖြစ်ပါဘူးခင်ဗျာ။ဟော။ဟောဘာလို့လဲ။မင်းပြန်ပါစီရင်ရှိလေ။အငယ်ပါကူညီပေးရ။မင်းနဲ့ပြန်တော့ကျွန်တော်ရှောက်ကြည့်လိုက်ပါဦးမယ်။เออโซซาซาเนาะตามีเมี่ยวยันขึ้นนี่ลูกทมิซาเป็ดนี่บ่ครับครับมีซาซาကိုလေနိုးလာပြီလားဗျာအဟုတ်ကဲ့နိုးပြီဗျာနင်းနေစာရောစားပြီလားအော်မစားသေးပါဘူးရာသီဥတုလေးရတဲ့တာယာနဲ့အချင်းကိုအရင်ထွက်လာလိုက်တယ်ဟိုကျွန်တော်နှာခေါင်းထဲမှာလေဟိုအနက်တစ်ခုရနေတယ်လို့လေဗျာအဲ့ဘာလဲဘာဘာငင်းချင်းလားငင်းချင်းလားတော့ဟုတ်မှမဖြစ်ဘူးဗျာတဘောဝါနဲ့တစ်ခုခုဖြစ်မယ်တင်တယ်တဘောဝါနဲ့မောင်ရေရနေရမြေသိန်းနဲ့တဲ့ချင်းရင်ထူရလေတော်တော်ညံ့တာပဲနော်ကို့ဒေသရဲ့သဘာဝအနှံ့အယှက်ဘက်ကနေမပြောနိုင်မတုံးမမလေးကလည်းကိုလေးကရုတ်တရက်လမ်းပြီးတော့ကျုံနဲ့ဘာဖြစ်ရမှန်းမသိဖြစ်သွားတာပေါ့ဗျာအော်ဒါမြေသိန်းနဲ့လားဟာအဲ့အနှံ့လေးကိုကျွန်တော်ရမ်းကြိုက်တာဗျာရန်ကုန်မှာဒီလိုအနှံ့မျိုးတစ်ခါမှမရဘူးမရဘူးမောင်ရေတို့ရန်ကုန်မှာရတာမိုးနဲ့လေနဲ့ပဲဖြစ်မှာပေါ့ဒီမှာလေမြေကြီးပေါ်မိုးရွာချတဲ့အခါမြေကြီးနဲ့မိုးနဲ့ရောပြီးတော့ထွက်လာတဲ့အနံကိုမြေသိန်းနံလို့ခေါ်တယ်မောင်ကြီးရဲ့ခင်ဗျားကျွန်တော်ဘယ်လိုခေါ်လိုက်လဲဟင်ကြားရတာနဲ့ဘာလို့ထပ်မေးလဲအော်အတီးပြူးခြင်းလို့မေးတာပါမောင်ရင်လို့ခေါ်လိုက်တာလေကျွန်တော်နာမည်ကမောင်ရင်မှမဟုတ်တာသိရလေခင်ဗျားတက်ဘယ်လောက်ရှိသလဲမောင်ရင်ထက်ငယ်လားနည်းနည်းပေါ့ကိုတဲ့ကြီးတဲ့လူကိုမောင်ရင်လို့ခေါ်တာတော့မကောင်းဘူးနဲ့တူတယ်။ဟာကြီးတာငယ်တာတွေမသိဘူးဗျာ
မောင်ကြီးကယောက်ျားလေးမလို့မောင်ကြီးလို့ခေါ်တာဟုတ်ပြီလားအေးပေါ့လေတောသူဆိုတော့လေတောကောပဲခေါ်ရမှာပေါ့ဟာရှင်းကျမကိုတောသူလို့ခေါ်ရအောင်ဗကန်ကတောလားဒီမှာမသိရင်မှတ်ထားဗကန်ဆိုတာရန်ကုန်မပေါ်ခင်ကရှိခဲ့တဲ့ပထမမြန်မာနိုင်ငံတော့သဘောပေါက်လားဟမ်ဒီမှာမောင်ရင်အိမ်စာမပြီးသေးပဲနဲ့ကျောင်းလာမတက်နဲ့နားလေလားမမတို့ပြင်သွားဖို့ဟာမိုက်ပေါ်လိုက်ပါဆိုတာကတိကပဲလို့ဩဒါများမိမရေသမီးလေးနားလေအောင်ရှင်းပြနိုင်တယ်ပြီးတာပဲဒီလိုသမီးရေမမတို့ရေပြီးပါမြန်ဒီနေ့မှာလာပြီးတော့တောင်းထမ်းဆောင်နေမွာအဖေတို့အရန်ကူညီကြလို့ဖေတို့အခုကြီးွားတိုးတယ်ဒါသမီးရေအဲသူသားလေးဒီရောက်တဲ့အချိန်မှာဟိုဖေတို့ကလိုလီသေးမရှိအောင်အစလာရကူညီတယ်ဆိုတော့ဖြစ်ချင်လို့ပါသမီးရေဟိုသမီးကလေဟိုသူမသိရရင်လိုက်ရှင်းပြလို့လိုက်ပွေုံမဲ့သမီးနော်မကန်လာရရင်ရောက်တော့ဟမ်ပြောရင်းဆိုရင်လည်းကတိခက်ပဲလုပ်နေပြီ။ညကာတော့မလို့ပါ။ဒီမှာအဲ့ဒီရှိရေကွာ။ကြားလို့မကောင်းပါဘူး။ဟာတမီးလေးကလည်းငါပါတယ်တမီးရေ။ငါဆိုရင်နာဟိုတမီးအဝတ်စားသွားလဲလဲပြီးတော့ဟိုလိုက်ပို့ပေးလိုက်။မမို့သူပြရအပြင်မှာစားနိုင်မယ်နော်တမီးနာ။တော်တော်တမီးနာ။ပြန်ပါလေပါ။ဟဲ့။ဝါမင်းရဲ့มาตั้วเองมาเลยลูกเอาพยามาเลยมาป่ะชี้อ่ะเลยชี้พยาเนี่ยอันตรายပဲเบพยามาย้ายมาเลยก็เลยไม่ติดเลยชี้อ่ะเลยดิตะเกเบ้เนาะปิสิดิอส่งเลยอยู่ล่ะพี่แล้วเบมาย้ายลูกย้ายมาเนาะไม่ติดเก็บๆๆตัดต่อไปหึฟังลงลูกฮะจับปุ๊กเยลูกกาวเนี่ยไล่ปุ๊กไปไม่รู้เลยอ๋อไม่รู้ป่ะเนี่ยเดี๋ยวเราเมนกะเลม้องเนี่ยกาวไม่ซี้เยลูกจ้ะเราจะม้องป่ะเนาะตะอะคือเอ๊ะมันน่ะเราม้องป่ะดิติดเลยป้าว่าลูกsorry ပါဗျာကျွန်တော်ကင်မရာအိတ်ကလေအဲ့နေရာမှာတင်နေရဆိုတော့ရောင်ပြီးတင်မိတာပါ sorry နော်အခုကျွန်တော်ဖယ်သွားမှာလေဟုတ်ကဲ့ဖယ်ဖယ်ကြပြီလားညာပြန်ကွ့ပြောတက်တက်သွားนูกูเบลตั้วเนี่ยแหละไม่ดีนะရှင်ပြောอ่ะရှင်อ่ะติมาหมดล่ะตะบုံย้ายลูกก้าวไม่เนี่ยเอาตั้วมะลูกนี่บ่าวရှင်บลูบုံตะမျိုးย้ายขึ้นน่ะละบลูบုံตะမျိုးเลยซะแล้วครับหว่าดิอีปะกันမျိုးฮ้องโอ้ปอซี้อ่ะนี่อะกုံลงเปลี่ยนให้เนี่ยนี่อ่ะไอ้จิอะสนอปะตะจีโอตั้วมาตั้วๆๆตะเลตั้วจิมาแล้วปะအဲ့တက်တက်ကြီးကနေကြည့်လိုက်လို့ရှိရင်ဒီမျိုးဟောင်းတစ်ခုလုံးအကုန်မြင်ရတာမြင်ရတယ်အဲ့တက်တက်ကြီးကနေပဲကြည့်လို့ရတာကွာကဲမောင်ရင်ကြည့်ကျင်တဲ့ရှုခင်းနေဒီဖျားပေါ်ကနေကြည့်လို့ရပြီကျောက်ကကားပေါ်ကနေပဲဆောင်တယ်ဟင်ခင်ဗျမလိုက်ဘူးလားဟာကမြမလိုက်လို့ဘယ်ဖြစ်မလဲဗျ။ဘာလို့မဖြစ်ရမှာလဲ။မောင်ကြီးကမောင်ကြီးအလုံးနဲ့မောင်ရင်လေ။တောင်းနေပါဆန်လို့
Mereka memang dia, ngaji lanyang di tepi lagi kan? Mereka lagi bukan orang memang yang tanggung. Engkau yau dah pinter ye, nanti bayi masih dia. Tuh dah lalu cium. Sejaga cai cium dia kau ni bi. Hah? Kalau ribu mana lembu biar ni? Jangan sedar deh. Bayi siapa biar na? Tiada barang. Jauh kat kamera sini aku mencari lu juga biar ni ya. Jauh jauh lu sini, aku sini jauh tak suka ni. Hah? Sekarang pun ni barang jual barang. Macam ni aku na. Mati ya ulu biao, penyalu yang engkau tu yang engkau dah ibas sekarang tapi jauh tuan engkau ni mulu lah. Eh, hou babi, mana sekarang jauh ibas biao lah, siung bebar ni, no, jauh jauh tua lagi baru ni. ยูกันใส่ยี่อพยูตัดตาบ้ายูกันใส่ท่าตัดยานเนบ้าอยู่ยูตัดตาเล่บ้าแต่ไม่เชื่อใจเดียวยังตัวบ้าจะงาดูชิ้นเนื้อวันจีบ้าอยู่อยากมวยนี่อัดเต็มเนบ้าอยู่อยากเอ็มอัดเต็มเนบ้าสวยลองงาดูอัดเย่บ้า Hey, Kelly, nak lagi kau yang?
ได้เลยตอนนี้เอ๊ะเด้อเด้อเด้อเอ๊ะเด้อเอาเปลี่ยนไลฟ์ปุ๊บก็ซ่าเลยอ่ะบ่ตัวปานลงนี่พิมพ์ซ่าเยิกขาผิดเลยดิกูเฉยๆไปเอาไลฟ์ปุ๊บอ่ะมันแลไม่ติพี่ก็เจอเลยเจ๊ๆเสียตาเลยบากูนี่ไลฟ์ปาสุดิอะกูจ้วยอ่ะอะเสร็จปานนี่แหละดิมาเนี่ยอะไรอะหลุดมันไม่เปล่ามาเนี่ยใส่มาปานเลยไลฟ์ปุ๊บไปอ่ะมันไม่ใส่ปานแล้วไลฟ์ปุ๊บกูตัวอย่างอืมถ้านี่ตัวก็ล้างจานดิว่าอูดอมาเปล
မဟုတ်လားမမေးနဲ့အဲ့နောက်ထပ်လည်းဖြတ်လိုက်ပါတော့ဟုတ်မဖြတ်နိုင်ပါဘူးဘာကြီးဖြစ်လာမယ်ဆိုဘယ်သူမှသိကြမသိဘူးနော်ဟုတ်ပါလေအဲ့တဲ့ကိုလေးကသွားမယ်တဲ့ဘဲဟိုလဲအဲ့ဒါတော့ကျွန်တော်လည်းမသိဘူးအန်ဒီကမြေမြန်လိုက်သွားလိုက်ပါတဲ့မေကတော့ပါပြီဖို့မဲ့တာပို့လိုက်စမ်းပါဟဲ့ခုနပို့ကျင်လို့ထမ်းဆောင်နေပြီလို့ဟာအဲ့ချက်ကောနာသိမနော်ငါဘာမှလည်းရွေးချင်တာဒီတခါပဲတည်ဦးတည်ဒီတခါပဲတည်ဟာတော့ပကန်းဟိုလာတာဓာတ်ပုံရိုက်ဖို့အတွက်ရယ်ဒေါက်ကမတရီရိုက်ဖို့အတွက်ရယ်လာဒါပေမဲ့အခုချိန်ဒီဓာတ်ပုံကောင်းကောင်းတော့ဘုံမှမရသေးဘူးဒေါက်ကမတရီအတွက်ကလည်းပကန်းဖျားတွေအကြောင်းကိုပဲရိုက်ရမလားဒါမှမဟုတ်ရင်ရုံးလုပ်ငန်းအကြောင်းကိုပဲရိုက်ရမလားဒါစဉ်းစားအချက်တွေအချက်ညာနေပါလေမပေးချင်မလားမပေးချင်ပါဘူးလူဖြစ်တာချင်းတူပေမဲ့တွေးခေါ်တာချင်းမှမတူတာကိုကြိုက်တာကိုလို့ပေါ့ဟုတ်မဟုတ်ဘူးလေမင်းကဒီဒေတာကဆိုတော့မင်းရဲ့အတွေးအမြင်လေးဘယ်လိုရှိမလဲဆိုတာသိချင်လို့မေးချင်တာကဲပါဒီမှာနေလို့တော့ပြီးမှာမဟုတ်ဘူးရှင်တမယံကြီးမရောက်သေးဘူးမလားအဲ့ဆိုအဲ့ကိုသွားကြမယ်လေအဲ့ရောက်တော့မှထပ်စင်စားကြရအောင်ဖြစ်လို့လဲဟမ်မမThank you.
Jom. Tom. Jom dia. Tukuk pin. Di demi yang ni pia. Cukup lama macam pia. Di pia aku, dia nak soalan ni cai ni dulu. Di pia ni aku yang ni. ตะคู่กูไม่รู้ว่าจะไปข้างทางอะไรแต่แกมาซะสุดทุกข์ชื่ออะไรจุมาตะเมยอนุมาอานันดาญัมมาตะเปญิตะคู่มาชูธีรงสวยเนี่ยปองเท่าชีจาไปอ่ะดิพยาอีอ่ะตะลอกเทวานี่เลยอะยังประกันคิดตรงว่าสวยบะลอกดาว่า ยอมเจ้ามาเลยที่พี่อาเนี่ยทุกทีมาหมดเราตีทางนี้ทำไมพี่อาไม่มาหรอทุกอย่างหมดทุกสิ่งที่พี่อาเอาไปโอเคดูเหรอเราตัวเองได้มาเพียวตัดแต่ตาสูงอาซาตัดแต่ตีนี่ได้เลยเกี่ยวที่พี่อาโอเคแค่นั่นก็ตัวนี้อะไร ตู้เป็นล่าสุดตรงนี้อะไรก็ได้ป้องกันอะไรอ๋อยุ่งจังมาเลยกูตีอย่างเงี้ยเข้าใจกูจะรอไม่ได้ไม่ตีจ้าแล้วตรงนี้อะแล้วมันจะโดนตัดจีบอ่ะเฮ้ยยุ่งยุ่งมาอยู่เลยเฮ้ยเดี๋ยวเราไปเช็ดแต่ที่พี่เอาอะไร ที่พี่ทำไมยังตะคุกคุกย้อนอะไรอยู่เขาเนี่ยคุณเหมือนจะเสียใจเลยไม่รู้ว่าย้อนอะไรไม่รู้ว่าที่พี่เอาอะไรจุกามูเลยพี่อ๋อที่พี่เอาเนี่ยเป็นแบบนี้พี่ไม่ได้ขนาดนั้นมาเด็ดตีจ้าตะคุกอะไรจุกาในยาตุ้มมีกูอะไรก็มีแค่ จงเที่ยวไปถ้าส่วนเองไม่อยากดูเป็นซาบอกนะโอเคขมยารุเลยดูเป็นซาดีไปดิรู้สุราตันเดียมา ว่ามิวสิกในจิตในดีใจเลยเจ้าเป็นตัวเป็นว่าสุดแต่มาเพียงในเป็นเวทีพี่ให้แน่รอประจำมือเชียร์
จะนอนที่จีน่าเลยทุกเราไม่เจอที่พี่อายุนั่นเราดูไม่อาจเดาทารีโอพับเพื่อนตัวมีอันยิ่งเลยนั่นไม่พีทาร์เลยมาแกงคิดกันที่พี่อายุน่าพามาเอาจังจะจังสิไอ้เอาจังมาแต่เดินดงนี่ได้กูรอนั่นไม่ยากทำไมยันตีไอ้กูรอสวยผิวเบี้ยวทำไมยันตีพี่อายุขอแก่ใจเราไปมาทำไมยังที่พี่อาลูกยังเลยพี่ขอลาจ้าที่พี่อาทำไมยังโอ้ฉันโอ้ยังใส่เหมือนตาวายที่พี่อาจังโอ้เว่ยเท่ากันมีทุกอย่างก็ไม่รังดีတော်မင်းဘယ်လိုလဲ အကောင်မအစင်ပြေလား အစင်ကတော့အရင်ပြေတယ်ဒီမှာနေရာတွေကတော့ဖြည်းဖြည်းချင်းလေးလာနေတော့ဟာဆိုတော်တော်လေးရန်ကုန်ပြန်လာမှဖြစ်သေးဘူးပေါ့ဟုတ်တယ်ရှင်မေဒီမှာရာသီဥတုကအရင်နေလို့ကောင်းတယ်ရှင်မေလာလဲပါလားမပြောတတ်သေးပါဘူးကိုမင်းဒါနဲ့ကိုမင်းကဒေါကူမန့်တရီကိုဘာကြောင့်ရိုက်နေရလဲဓမယန်ကြီးဖခင်ကြောင့်ရိုက်မှာလေအဲ့ဒီဖခင်ကအရင်စိတ်ဝင်စားဖို့ကောင်းတယ်ရှင်မေကိုမင်းကိုကြည့်ရတာပကံမတော်တော်ပြုံနေတဲ့ပုံမှန်နော်ဟုတ်တယ်ရှင်မင်းကိုဒီမာနေရတာအရန်လဲစိတ်ချမ်းသာတယ်ပျော်လဲပျော်တယ်ဟုတ်ပါပြီဒါဆိုလဲရှင်မင်းဖုန်းချလိုက်တော့မယ်နော်ကိုမင်းလည်းကျမ်းမာရင်ယူဆိုင်အောင်အော်ကျေးဇူးပဲရှင်မင်းဒါပဲနော်โอเคโอเคမင်းတို့အရင်မှရှိတော့ခေါ်ရချက်လို့တဲ့ဒါမင်းကိုဖုန်းဆက်ပြပါလို့ပြောလို့ဖုန်းဆက်တာဟုတ်ကဲ့ကျွန်တော်အခုအင်တာနက်ဆိုင်သွားနေရခင်ဗျာဆိုင်မှာအင်တာနက်ရှိရည်ကွာမင်းကိုရုံးအောင်မပြောဘူးလားမပြောဘူးခင်ဗျာမောင်ဝိုင်းသုံးလို့ရတာကိုဘာလို့မပြောရလဲပြောဖို့လူလို့လားဟိုမှာဟိုမှာစာကတ်ထားတယ်အေးပေါ့လေမောင်ရင်ကအင်တာနက်သုံးနေကြလူမဟုတ်တော့လဲဘယ်သိပါမလဲအမောဘာလို့သုံးနေမကြရမှာလဲဒီမှာအလုပ်ကိစ္စနဲ့အာရုံနဲ့နောက်နေလို့အဲ့ဒါသတိမထားမိတော့ဒီကအင်တာနက်သုံးနေဆိုတော့ Facebook တွေပါရှိနေရှာပေါ့ကိုအလိုက်ပါဘာလို့အဲ့အမှာလဲခင်ဗျင်းတဲ့လူကအရင်စအပ်ပေါ့ကဲဟုတ်ပါပြီမင်းရဲ့ Facebook နာမည်ကပါတယ်ဘယ်ပကံဟာနာမည်မိုက်လာရည်လားအပြန်သားပဲဒီမှာရှင်းကြည့်ရလေကျုပ်တို့ Wi-Fi ဖွင့်ထားတာတော့တော်တော် true စမ်းဖြစ်နေပုံရတယ်နော်ကျုပ်ပြောပြီးပြီပဲကျုပ်တို့ပကံကပထမမြန်မာနိုင်ငံတော်ပါလို့ဟုတ်ပါပြီဟုတ်ပါပြီဒါပေမဲ့မင်းတို့တွေအခုလိုခင်မီမီနေထိုင်နေတာတော့အံ့ဩမိတာတော့မှန်တယ်ခင်မီရမယ်လေ IT ခက်ကြီးတယ်မှာခင်နောက်ကျန်ငယ်လို့တော့ဘယ်ဖြစ်ပါမလဲဟာအင်တာနက်ကတော့ကြုတ်တောက်တယ်သုံးတာမဟုတ်ဘူးနော်ဒီမျိုးမှာရှိရကြုတ်တငယ်ချင်းတွေအကုန်လုံးအင်တာနက်သုံးတယ်ဒါပေမဲ့သူတို့ကခုတ်ရတခြားရှာရတလို့ဖြစ်နေတာတခုပဲဒီကောင်တွေက game line ဟုတ်ခင်ဗျားပါလိုက်ကြုတ်ကအေးရစီဝါးရေးလိုင်းလေ
จ้าตัวเมียมาอนุปัญญาอยู่ในโรงงานโอ้กระบาดตีดองเว็บไซต์เดมีจอญาเลยเอ๊ะอลุจอญาไล่ดอนายงานจ้าตาพอกเตรียดีอยู่ยောက်ละตาเวลิฮ่อไอเดียก้าวละดาเมียลิกติกะเป้เลยลุดัดดาเลยโตตอตอเรเมงลิเดียวโหลบอกนะล่ะชินจม้าอลอดอหมี่ยวเปียวเนี่ยบาคายมะโหลละตอบาเลยสมมาตะล้วยสมิงกองต้วยนี่จ้ะโหมาอะไรโหสกะบงนี่บาเปียวพี่เราหนัดตัวเลยดีจังลูกไปเตียเนี่ยดาลีดิโอเคฮะผมยังไม่อยากแล้วไม่ดิจ่วยอ่ะอึดป่ะขอดาเว้ยลิဟုတ်ပါဗျာအစ်စ်ကမမလေးတယောက်တည်းမဟုတ်ဘူးဗျာကျုပ်ပါပါတယ်နှစ်ယောက်နှစ်ယောက်ကဲကဲကဲဟုတ်ပါပြီဗျာကိုလေးရတယ်ဒီလေးတည်းဟောရဲ့ဘန်းလည်းဘောကမထားပါနဲ့နော်ဆူရလို့ရှိရင်လေမင်းတို့ကအားကြီးတယ်နော်ဘယ်ရရခုပါရိုက်ပါလားဟိုနောက်ဘက်ကျွန်တော်ကောင်းကောင်းလာခိုးပါဟိုအပေါက်လေးလေအဲ့အဲ့အပေါက်ကနေလဲဝင်လာတယ်နော်ไอ้สึกกางนี่ก็เสร็จไปเว้ยตาจังเนาะหุบๆๆกูนี่เจอล่ะนี่หลบมาป่ะเนี่ยเอ้ยโอเคป่ะเอาไปป่ะนี่ไม่รู้ป่ะเนาะเดี๋ยวจ้ะစင်နာရမယ်အကုမာလေးအိုင်ဒီယာလေးတစ်ခုရှိတော့အဲ့ဒါရုံးပြောပြမယ်အားလုံးအော်ကိုအခုရဲ့နေတယ်ဒေါက်ကမရှိပါကျုံးလေးအကန်သူလေးတယောက်နေနဲ့ထည့်ပေးချင်ဟုတ်ဟုတ်တယ်လေနှုတ်စဉ်ကိုရဲ့ဒေါက်ကမတွေကကျူးကျူးဖြစ်နေတာဆိုတော့တော့ပါလို့ပါလို့လေဒီမှာအကန်ဝတ်စုံတွေပါနှားလေးရတယ်တော့ဝမ်ကူနေလားโดงอ่ะกูนี่ไหนจ้าโอ้กูนี่แทบจะจีบอ่ะโอ้มัมมาเนี่ยแหละชับไปไอ้เด็กคันนี้มาเนาะทาๆกูนี่ไล่มาดูพี่ชาวเนาะดีป่ะကိုယ်ဒီလိုလုပ်ကြည့်ရအောင်ကွာလုံးမမလုပ်ဘူးရွံ့လေကိုတော့ဘာမှမပြောရသေးဘူးကိုပြောတာလည်းတော့နားထောင်ပါနားမထောင်နိုင်ပါဘူးအဲ့လိုရိုက်ဖို့လည်းစိတ်မဝင်စားဘူးအဲ့ဝတ်စုံတွေဝတ်ပြီးရိုက်ဖို့လည်းဝါသနာမပါဘူးပြုတ်လည်းမဆောင်တတ်ဘူးပါလေဒေါက်ကမတရီပုံစံမျိုးမဟုတ်ပဲနဲ့ဓာတ်ပုံပဲဆိုတော့ကိုဒီအာဆီယံပြည်မှာဓာတ်ပုံပဲပြောပြီးပြီပဲစိတ်မဝင်စားပါဘူးဆိုအဲ့ဒီကျောင်းနဲ့ကိုအပေးကိုပြုလုပ်ကြည့်ကြအောင်လောင်းသားတဘောပေါ့ကွာရုံးနိုင်သွားလို့ရှိရင်ရုံးကိုကြိုက်တာပြုလုပ်ပေးတကယ်လို့ကိုနိုင်သွားလို့ရှိရင်တော့ကိုခိုင်းတာရုံးလုပ်ပေးရမယ်ဆိုပါတနေ့ပြုလုပ်ပြန်ပါရပါတယ်ရုံးစင်စားပါရုံးအဆင်ပြေပါ
ရှင်ဆက်ဘင်းစီးတယ်လားဘလို့ဟောဆက်ဘင်းစီးတယ်လားလို့အော်ရပါတယ်ပြီးပြရခေလီအဲ့ဒါဆိုရင်မောင်ရင်နဲ့ကြုံနဲ့ဆက်ဘင်းစီးပြိုင်မယ်ကောင်းပါတယ်လှုပ်လေโอเคမနက်ဖြန်မနက်မောင်ရင်နဲ့ကြုံနဲ့ပြိုင်မယ်ဘာလို့လဲလို့ကိုစိမဘင်းလို့နေမှာစစ်စရာကြီးပါလားအတွေးခေါက်ကတနာချက်ကဘာလဲကျုပ်ကမောင်ရင်ဘင်းကိုဘရိတ်ဖြုတ်ထားပြီးတော့စမုတ်တန်ချိုးထားမယ်လို့ထင်နေရလားဟမ်တတိယဆိုတာပိုရလို့မှမရှိတာဒီမှာကိုကကျူးရင်ကိုတူးတောင်မြင်သွားဘူးဆိုတဲ့စကားပုံတော့ရှိသေးတာစိုးပါဘူးမောင်ရင်တော့စကားပုံတွေပါရင်တက်လို့ပါလားဒါတော့ဗျာပကန်းသူနားနီးရောပကန်းသားပေါ့နော်ဒီစကားပုံထားမှမကြောက်ဘူးပါဘူးအေးဒါကျွန်တော်ထွင်လာတယ်လေ။ Okay. ရပြီနော်။ဆင်းနေမယ်။ Okay. Ready ပါမမလေး။ Ready? Ready ပဲ။ Okay. Hey, ချင်းတို့အောင်စမယ်။ Okay. 1 2 3 ဟာ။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 မလေးမော်တာမတက်ထားတာထင်ရတယ်ကျုပ်ကကိုလေးရှုံးပြီလို့ထင်နေတာဗျမမလေးကလေစပိစီကအရင်ကျွမ်းကျင်တာကျုပ်တို့နဲ့ငငယ်တော့ပြိုင်ရင်မမလေးပဲအမြဲတမ်းနိုင်တာဟာဒီတခါတော့မမလေးကိုကိုလေးကနိုင်သွားပြီဆိုတော့ကျုပ်ကလေကိုလေးကိုမချီးကျူးပဲမနေနိုင်ဘူးဗျဟဲ့ချီးရင်ထုကမစပိစံဒါတော့မင်းတို့မသိတဲ့အချက်တစ်ချက်ရှိသေးတာဟိုငါအကြောင်းတော့စပိန်ချန်ပီယံဟာအဲ့တော့ကိုလေးကလွတ်တော်တာပဲဗျကျောက်ကလေကိုလေးကိုဂုံယူပါတယ်ဗျာဂုံဂုံယူပါတယ်ကောင်းပါဟာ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 ဒီမှာရှုံးမဲမဲပြီးတော့သူများကိုသွားမရိုက်တယ်နော်ရိုက်ရမဖြစ်လဲကိုယ့်ကိုရိုက်ချင်ရိုက်မှာပေါ့တခုတော့ရှိတယ်အခုရှုံးသွားပြီဆိုတော့ဓာတ်ပုံရိုက်ဖို့အတွက်အဝတ်စားတွေအဆင်ပြေပြီတိရတိရကိုလေးပါเดี๋ยวน่ะดีแล้วได้เสร็จมั้ยล่ะยะๆมาผมมาได้ชมเนาะโอเคThank you.
妈妈脸上啥见着呀？谁没说？他妈生的骗你的！这我才我才惹人家买的，谁爱这些？阿拉家母路，先往家边去买点瓜吧。你给没说，你娘应该不让说嘛。不跟阿路的阿罗，伢有某某爹，明天六点半就听你话呢。听你话啦，给吧给吧，妈妈也买了表。Song to a massa, not a genuine tea, but you can say it to the tapa, you can say tap, not your neighbor. You got a labor. The mansions are to be on to a massa, not a genuine tea, but you got money at the neighbor, you got aim at the neighbor. So, long arrow, a deba.就算这片难得看见别吧，你妈的你妈的还耶的耶的，看你这样片难办那样难的。都忘记了吧？忘记了吧？我这个后果怎么样？啊？哎，你呀，你，好呀。阿婆，阿婆，这个那个老人家，爹妈来年下午来，看到没？啊？啊？啊？他会病吗？有我你下来。我你下来，来，那，我这个，看哪里？哎，那，那他们呢？哎，来宾，来宾，你 ，one two three。哎，你讲，没有，奶奶，奶奶，奶奶说，抛开玻璃盒，奶奶说，奶奶说，哎，家里，抛开玻璃，奶奶说，奶奶，家里，奶奶说，妈咪，丢家伙没呢，偏要你呢，你不会嫌麻烦，他去上。啊？做啥嘛？去上班。好点，妈妈你查吧啊，妈妈你姑娘的，你现在要不用干了呀？妈妈你查吧呀。哎，我妈妈你多好呢。哦。你嫌麻烦，不用了。好，不用。你给你姑娘来，查妈妈你查。都不查了呀。哎，啊，来来来！嘿，去你妈！还想要你？我妈的，没话的，想要不要啥的咯？那叫没给，没给。哈哈哈哈哈！什么玩意儿？
ဒီမှာဒါလေးရှိတယ်ဒီမှာတစ်ခါတစ်ခါတော့ပါနော ကိုမင်းကတတိယနေရာမှာလားကိုမင်းရဲ့ Facebook ပေါ်ကဘယ်ပကန်းဆိုရင်ဓာတ်ပုံလေးကြည့်ပြီးတော့မျက်စိထဲမှာကလစ်ကလစ်ဖြစ်နေမှာဟင်အော်နေရလေမဟုတ်ပါဘူးရှင်မင်းရဲ့နေစိတ်ကငါသိပါတယ်မျက်စိထဲမှာသူ့ကိုသဘောကျတယ်တစ်ဖက်ကလည်းနင်ဖြစ်စေခြင်းတဲ့ပုံစံတိုင်းဖြစ်ရမယ်ဆိုတာတော့သိတဲ့ဘာမှမကြောက်ဘူးလားလူတယောက်မှာသူ့ကြိုက်သူ့ဝါသနာသူ့ယက်တီမှုဆိုတာရှိတယ်ဟာသူ့မိဘတွေတောင်မှသူဖြစ်ချင်တဲ့ဆန္ဒကိုလွတ်လွတ်လပ်လပ်ပံ့ပိုးပေးကြတာပဲလေ။ညီကနားလည်းပေးလိုက်ပေါ့ဟာ။ညီတိတ်မစဉ်းစားနဲ့နော်။အရင်စဉ်းစားလို့ညီကြင်ရင်ဖြစ်နေခဲ့မယ်။သူ့ဘက်ကဖုံးမဆက်ရင်လည်းညီဘက်ကရင်ဆောက်ပြီးဖုံးဆက်လိုက်ပေါ့ဟာနော်။ဒါမှမဟုတ်လည်းညီမစိတ်ကအရင်ရှုံနေ။အေးပါဟဲ့အေးပါ Hello, ရှင်မင်းပြော။မှတ်မိတာပဲနော်။ရှင်မင်းဖုန်းနံပါတ်နဲ့ရှင်မင်းနံပါတ်ပေါ်နေတဲ့ဟာကိုမမှတ်မိစရာလားရှင်မင်း။ကိုမင်းမမှတ်တော့ပြောနေရပုံ။ပြောတယ်ဆိုတာကစိတ်ထင်နေမှုရနေတယ်ဆိုရင်ပိုပြီးမှန်နေမယ်ရှင်မင်း။ဒီမှာကိုစိတ်တင်းကြတဲ့ဓာတ်ပုံနေနဲ့ဒိုကယ်မန်ထရီတစ်ခုရလိုက်တယ်လေ။အဲ့ဒါကြောင့်ပဲလား။ရှင်မင်းကလည်းအဲ့ဒါကြောင့်ပဲဗောရှင်မင်းရဲ့တခြားဘာအကြောင်းရှိပြီလို့ရှင်မင်းဟောပါရတော့မယ်လေပြ။ရှင်မင်းက PC မှာဆောင်းမွေးပွားဖြေနေရတယ်လေ။ရှင်မင်းကစာရီလုံညာနဲ့ခေါင်းကြီးအောင်နောက်။အဲ့ဒါကြောင့်ဆာမပြီးတော့ရင်ပထမဘက်ကိုခီးလေးပါလေးထွက်ရင်ကောင်းမလားလို့။ဟာကောင်းတာဗောရှင်မင်းရဲ့ဒီအချိန်ကပကံကိုခီးတော့ကောင်းဆုံးချိန်ပဲ။ရာသီဥတုကလည်းဒီမှာရမ်းတာတယ်။
กูไม่เอาไปเจนี่ชิอะไรหรอกูไม่พูดอะไรดีกว่าใช่ไหมกูไม่ตั้งใจอะแต่แกมาตัวเซบีเนี่ยดูเลยเนาะก็วันนั้นเราไปมีอยู่ที่คุณกูเราเยอะมากใช่ไหมใช่ไหมไปรอแล้วไหมอที่ชอบเราเยอะลงยาดีกว่าใช่ไหมที่มาสร้างไว้ไปเพียงมาทำใช่ไหมที่นั่นเลยกูไม่เอาเนี่ยมาดิแต่ก็รู้ใช่ไหมลาเลยสุดที่ใช่ไหมไปหาเรามาได้จริงไหมกูไม่เอาคุณมาได้อากูไม่อ่ะว่าพี่ๆไม่สวยเตียวเลยมาเตยอ่ะยูเนี่ยเนี่ยเล่มปิซี่นี่ยาวเลยยาวใส่ได้สิพี่ๆอ่ะซีซั่นเนี่ยไปเตยพี่นะครับอ๋อชิมิล่ะลูกเอียบดีมีกันไปมาเตยจริงเลยส่วนเนาะอ๋อที่มาเอียฮอดเลยส่วนชื่อเลยชิมิชิมิไอ้มาเตยดิกูไม่อ่ะชิมิไหนจบอ่ะเปล่ามาบ่ชิมิพี่น้องชิมิอ่ะบ่รู้มีอ่ะไม่ตีบ่าวกูไม่อ่ะบ่คันยอมอยู่อ่ะชิมิอ่ะเสร็จแล้วลูกก็ပကံနာအပြင်းများနေတော့မှာလားလို့ပါရှင်မင်းကစိုးရိမ်နေတယ်ပေါ့ဟုတ်လားမဟုတ်ပါဘူးเนาะအဲ့ဒါဒါပဲเนาะရှင်မင်းအဆင်ပြေတာနဲ့လာခဲ့ပြီโอเคโอเคဒါသပြီးကိုမျိုးနေမယ်เนาะရှင်မင်းเนาะโอเคโอเคဘိုင်ဘိုင်ขอซ้ําเนี่ยหน่อยย่อจิมาอูเนาะย่อแล้วทีนี้อะผิดเตลีนะผิดเตลีอะคูรอเลยยางกงต้าเนี่ยอะตูก็ตูดาเนี่ยตายาเนี่ยมาหาก็เลยบาต้องอ่ะมั้ยก็สิ้นตาทาเอามั้ยเนี่ยก็เหรอเนี่ยเช็ดเลยเช็ดเลยเช็ดยังๆอยู่ล่ะๆย้ายน่ะก็โหเนี่ยเช็ดเช็ดมามาดิรีดูดิรีดูดิအရှင်မလေးမင်းရဲ့မိန်းကလေးတော့ရောက်နေတယ်ဗျပြုတ်ကိုချောတာဗျာကျွန်တော်ပါကြည့်ပါဦးဟာမကြည့်ကြပါဘူးမတည်ဘူးလေဗျာကိုလေးရဲ့ဧည့်သည်ဆိုတော့မမလေးနဲ့စိတ်ဝင်စားမလားလို့ကျွန်တော်ကထားပြောတာဗျာမမလေးစိတ်ဝင်စားပါဘူးမမလေးအဲ့ဒီဧည့်သည်ကတော့တော်ချောတာတော့ကိုလေးရဲ့ရေးစားလေးလာမသိဘူးဟာနင်ကလေရေးစားတာဆိုနှစ်ယောက်ဖြစ်မလားနင်ဥတော်ဖြစ်လားမောင်ရရရသူမြောက်ကိုတင်တဲ့ကြောက်ကိုမလားမနေဆက်နေတော့ပါဟုတ်ကဲ့ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီကြောက်နေငယ်အပူလေးအပူလေးဟာဟိုင်းတော်ရရလေလေအဲ့အပူလေးဆိုတာမခေါ်ပါနဲ့လို့ခဏခဏပြောတယ်မရဘူးဟေငါနှုတ်ကြိုးနေပြီအပူနင်းဖေကခေါ်ခိုင်းလိုက်တဲ့ဧည့်သည်တွေရောက်နေတယ်တဲ့ဟာမလာဘူးဗျအဲ့မာသူကမှနေတယ်တွေ့ကြအကြောင်းမရှိဘူးမောင်ရရလေမနာလို့ဖြစ်အော်မင်းကတော့ဟဲ့ကဲတော်လာတော့ဟဲ့မနေ့ဖေခေါ်ခက်လိုက်တယ်နော်ဟာတော်ရင်တော်နဲ့လိုက်ခက်မယ်လိုက်ခက်မယ်ဗျာတော်ဟဲ့တော်နဲ့လို့မရဘူးတော်ကြစူနေအောင်မှခင်ထားပါနောက်မှလိုက်နော်ခုမှလိုက်လိုက်ဟောမနာတော့ပါနေရောမနာစီလာအောင်စီစီစီမနေ့ကတော့တောင်းလာဘူးနော်ဘာဖြစ်ရှာစီလို့မစားရှာစီလို့မစားမမိုးတို့ရဲ့ဧည့်သည်နဲ့မမိုးတို့ဧည့်သည်ကိုအမိနဲ့မိတ်ဆက်ပေးတယ်။ကျောင်းဒါကျောင်းကလာတဲ့တွေ့တငယ်ချင်းတွေလေ။အဲပြောရှင်ရင်းနဲ့ဘဝချောစီ။ချင်းမင်းကဒီမှာမြန်ရုံးမှုကိုဟုတ်ကဲ့ပြရအောင်လားပါ။ဟိုတမီးတို့ကဒီမှာတက်လိုက်ပါလားခွာမမိုးကြောင်ဒီမှာတင်းနေရပဲ။ဟုတ်ကဲ့အခုလိုဖိတ်ခေါ်ပြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အမေကရန်ကုန်မှာရရီဗတ်ဖြူကိုစိတ်ကူးရင်နေတာလေအဲ့ဒါကြောင့်အရာဟိုတယ်မှာတဲဖို့ဘုကင်လုပ်ထားတယ်ဒီဦးရဲ့အဲဒါဆိုလို့ရှိရင်သမီးလေးကတော့လာစောင်းမို့နော်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်ဖဲ့တယ်ဟိုတယ်ကနားလောက်ပို့လိုက်ဦးအေးကောင်းပါရဲ့လက်ပို့လိုက်လားThank you.
อ๋อกูว่าซะดีเอามาเดี๋ยวรู้เลยถ้าเกิดว่ากูมาตั้วนี่ไล่ไปซะไอ้มาวันนี้ขึ้นมาอ่ะนะเว้ยพอเตอร์กูจ้างมาแล้วขึ้นมาเนาะตอนนี้เฟซมาตุไล่แต่เบอร์ประกันสุดาเรียกหมอเลยอ่ะแล้วไม่รู้ดิไม่เที่ยวล่ะตู่ดิไอ้ประกันวุฒิรงค์กูไปรอหมอเลยลงกันอยู่มันได้เปล่าอยู่แล้วลองซะลงไปกูไหนเนาะมาไปตัวเยอะไปอ่ะ ทำไมปงอ่ะไม่ทำแบบเช่นกันวะฮัลโหลชิมิเป็นอะไรเบื่อเปล่าไอ้ทำไมพี่ว่าเราเจอไหนนี่เปล่ากูไม่น่าชิมิเนี่ยดูแลได้ไหมส่วนปุ๋ยพี่สั่งมาเหรอเขาจะรู้ป่ะทำไมหัวมาเลยซาซาอย่าสิ่งที่มีอยู่ส่วนเขาบอกว่าถ้าไล่บ่าวเราอ๋อชิมิที่นี่เป็นตัวจริงใช่ไหมเป็นตัวจริงแล้วส่วนเราไม่ใช่บ่าว จะน้อยยังว่าไอ้เด็กอยู่ยังไล่กูไปหมดเลยตายไปไม่รู้ว่าจะยังไงพอไม่งั้นเดี๋ยวเธอจะเข้ามาเตะเล่นไม่คุยกับบัวกวยจะน่าเกลียดไหมใส่อะไรเงี้ยยานาเชียบ้ามีมาในเล่ นาจินจีมัวเกจิงยางูจุยบุกเนียยิงวันลิดกูโดเวบุลูเดเปลี่ยนเล่นแล้วนะเนี่ยใจสบายไหมลุยลุนีเจกูผู้ใจยังจีเรชินโดเอพยาชิน ก็จะคุยกันจริงๆนะแต่ไม่ใช่ไพ่ลาเมียเนี่ยไม่รู้เลยนี่นี่กูเป็นยังไงสักตัวกูจะเก็บมันที่ยังตรงนั้นมาวิโก้เสียหน้าไปงั้นเราไปเกลี่ยเลยอ่ะ
လောကမှာဘယ်ရမှာမမြင်ဒီနေ့အဆင်ပြေရင်ပြေပေမဲ့လက်ပြန်အဆင်ပြေချင်မှပြေပါလိမ့်ဒါမဲ့ဘယ်ကိစ္စမှမဆိုအကြောင်းရင်းဆိုတာရှိရပဲလေကောင်းရံကနေဘာဖြစ်လို့ဆိုးသွားရတယ်လဲဆိုတာအဖြစ်တစ်ခုခုလို့ရှိရမှာကျောင်းကျူစီလာရနေတာဘာဖြစ်လဲဘလို့အစီရင်ခံနေရအောင်ပါလဲခဲ့ကြည့်အခုပြောတဲ့စကားတွေမှာကဒေါသတန်ကပါနေတာကဲဘာဖြစ်ဖြစ်ပါကိုယ်စိတ်မကောက်ပါနဲ့လို့ကိုပြောချင်တယ်တကယ်လို့ကိုယ်စိတ်ကောက်နေရဆိုရင်စိတ်ပြေသွားအောင်မြို့ကိုချုပ်မယ်哪里了？怕嘞，怕彪吗？啊，我彪那么好吧？我背着伢子不行了。去哪里了？他来看对吧？他都来看吗？光没有背景，没得包拉都背呀吧？ကိုတံမိုးလာပြီးပြည့်ရက်လက်ဆောင်မိမအကောင်ကြများပါတယ်ကျုပ်ကိုပေးလို့လဲဘာကျိုးမှထူမှာမဟုတ်ဘူးခွေးကြီးသားကိုပဲပေးလိုက်ပါဟင်းကျွန်တော်ကခွေးကြီးသားကိုသွားပေးရမှာလေမသိဘူးလေဘာကြီးကြားရှိမှာပေါ့ဟာမရှိပါဘူးဗျာကျွန်တော်ကလူပြိုစစ်စစ်ပါစစ်တာမှာရေးတော်မရောပြောရဲရနော်ပြောရတာပေါ့ဟုတ်တာပေါ့ကဲကျွန်တော်ပေးရက်လက်ဆောင်ကိုလက်ခံမယ်မလားမြတ်သားရဲ့နည်းရှိဝေးစားလေးတွေဒီမှာမြင်းလေးမောင်းကျွမ်းတော့အဲ့မှာမိယုံမသမီးအဲ့မှာလေမောင်မိုးသူရဲ့ဧည့်သည်ကောင်းမင်းယောက်ကမြင်းလေးနဲ့ပြောင်းသွားခြင်းလို့တဲ့အဲ့သမီးလိုက်ပို့ပေးလဲနော်သမီးနော်ဟုတ်ဒီကစရာကလေးအားနာစရာကြီးဟိုဟာချင့်တူပဲကျွန်တော်လက်ပို့ခင်းနေပါခင်ဗျာအော်ချင့်တူကမအားဘူးကွာသူကဂျပန်ဧည့်သည်လင်မယားမြောက်ကိုလိုက်ပို့ပါမှာရပါတယ်မောင်ရင်တို့ကျုပ်လိုက်ပို့ပေးမယ်မင်းဘယ်ရည်ရအမြင်နဲ့မောက်တတ်တာလဲအမေဘိုက်ထဲမှာမဟုတ်တာတော့သိကြတယ်ကိုပေးထားတဲ့လိုရှင်ရောတိမ်ဖြစ်သေးလားဆောင်ရဘလို့ထင်လို့လဲဟောဘလို့မှတော့မထင်ပါဘူးအာပြုပဲမေးကြည့်ရုံနဲ့မေးကြည့်ချုပ်တုံးမြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျာအခုလို့ကျွန်တော်တို့ရဲ့လက်ဆောင်လေးကိုသုံးနေတယ်ဗျာနော်တက်ပြင်းညူပြားတဲ့
lemah dah deh, no. Ada. Tane, kau mea, betapa belau jauh mana. Kau dah kau mesti kau jadi asyik deh. Mereka ada buat jauh mana tu? Cik lelau, no. Kerja ini nak lawan jauh. ไล่กูแล้วกูไล่ดอกตัวเราเชื่อไม่โน้บุตรว่าถ้าผมอยากไปมาเลยเชื่อไม่อะไรกูเดี๋ยวลองเดาผมเสียก่อนเชื่อไม่มีดีกว่าไม่เข้าเลยกูไม่เชื่อไม่โน้ต้องเอาจ่ารอตัวถ้าผมอยากไปมาเลยเชื่อไม่เท่ามาประตูอยากกินอยากกินเลยยายเนาะอาหม่าปุ่มนี่แหละเกล้าต้องเชื่อไม่พนักกูท้ากันเลยเท่ามาพนักแม่เนี่ยไม่เชื่อถ้าสุดท้ายไล่ไหมลิจง ไม่รู้เลยฮะดูฮะยูจีใครไงล่ะลียูจีไม่เหนียวล่ะจีใครไงเอ๋เดี๋ยวลีจีเป็นแม่ลูกอาม่าใครไงลูกล่ะฮะยูไม่รู้จะไล่ด่าอะไรดูจ้าอะไรได้ไหมลีกูมีเกสาวไม่รู้ใช่ไหมเก้แต่ไม่สนแล้วจะไปบ้านอะไรฮะฉันไม่บอกว่าเนี่ยไม่รู้ลูกตัวลูกยามาเลยกูมีจะคู่ลูกไปเนาะ
จ้าเปลือยลูกติ่งมาเลยเจ้าพันในเดี๋ยวเศร้าจริงเนี่ยมามาเถอะแกขมย่าเราไม่ได้กูจะจุดตัวเราไหมเนาะสิมีอันนั้นเยอะเลยสิเนี่ยเซบียงกูจะคู่ที่เซบียงมาเลยกว่าแต่ว่ากูยังมาตากูยังเจียนเจียนเชี่ยมีอ่ะลงอับยามไล่ไหนเนาะแกอะไรสิเนี่ยเชี่ยมีเราเสียไปออกมาไหมล่ะที่มาไม่เจียนกันเลยกูกล้าอยู่ในเรื่องหลักอะไรเนาะนี่เดี๋ยวบาลงเลยปิ๊บไล่ด่าเลยไม่รู้เข้าใจแต่แม่มาให้พนักเดินมาดีเอตอนนั้นเราชนะไปแล้วเขาลุกปีเลยอะไรกว่ามีการลุกเลยอะไรเอาอย่างไม่ใจลุกไม่ใจด่าเราไม่ใจกูมาเก้ากูกว่าเนี่ยแหละมามาเก้าอย่างชิลุเลยไอ้ลูกขี้จี้เจ้ามาลุกเราเลยมาจับกันนี่ด่าไทยน้าชิดว่าเนี่ยหรอวะชิเมะก็เปลี่ยนเสียชื่อถ้าเปลี่ยนไม่ได้เปลี่ยนกูมีชิเมะโหตะแกฉิดาล่ะเปลี่ยนเลยกูมีชิเม่อะไรทุซันซันมีเนี่ยดิกูว่าชิเม่โปรโพสหลุดท่าไปอุษามีเสียหลุดได้ล่ะเอ้าซอเองกูเม้เนี่ยชิเม่โนอภิอยู่ตะคูหลุดจ่ายอ่ะพาไปอยู่แหละชิเม่กูเม้ชิเม่โหตะเกยฉิดเด้ชิเม่ยะฉิดกูกูเม้ตะเกยหลุดจินเน่ซอเองชิเม่เนี่ยอดูยางกงเปลี่ยนไล่แค่ဘာဆိုင်လို့လဲရှင်မင်းကိုကဒီမှာဒိုကူမန်တရီတစ်ခုထည့်ရရအောင်မှာရှင်မင်းနဲ့တခါလေးပြန်လိုက်ဖို့ဆိုဘယ်လိုလုပ်ဖြစ်နိုင်မှာလဲအဲ့လိုအခြေအနေမျိုးလဲရှင်းချင်လဲရှိမှာပေါ့ဒါပေမဲ့ရှင်မင်းပြောရအသေးယူလို့ပြောပြီးပါလေနားလည်နေမပါဘူးကိုမင်းကိုမင်းရှင်မင်းကိုတကယ်ချစ်တယ်ဆိုရင်ရှင်မင်းနဲ့အတူရန်ကုန်ပြန်လိုက်ခဲ့ပါတပတ်ခါမှာရှင်မင်းတို့ရန်ကုန်ပြန်ကြမယ်ကွင်းပြန်မယ်ဆိုရင်ရှင်မင်းကိုမင်းကနဲ့တခါလိုက်လိုက်။တကယ်လို့ကွင်းမပြန်ဘူးဆိုရင်ရှင်မင်းနေပြန်ပြန်။မနေ့ချက်မှာကိုမင်းစီကတိကျတဲ့အဖြစ်တစ်ခုရှင်မင်းလိုချင်တယ်။ရှင်မင်းဘယ်လိုလုပ်ပြီးတော့ချက်ချင်းပြောင်းလဲတော့ရလဲ။ကိုတို့လုံးဝနားမလည်နိုင်တော့။ကိုမင်းတကယ်နားမလည်လား။နားမလည်ကြအောင်စောင့်နေတာ။ရှင်မင်းကလည်းကိုကဘာလို့နားမလည်ကြအောင်စောင့်ရမလဲ။กูตะเกยโหน้ําไม่เลยก้าวมีเลยกูไม่น้ําไม่เลยอูซอยရှင်เมရှင်ๆแม่เปาะปะတော့มั้ยไอ้ยวนဆိုတဲ့ main clean เนี่ยกูไม่อตู่ตั้วตู่ล่ะนี้ตะกัดนี่ดาวရှင်เมลงไม่ใจกูกูเมกูไม่ซึ้งละวะกูเมရှင်เมเนี่ยอตู่ยางกงเปลี่ยนไล่แค่มั้ยဆိုရင်ยางกงยောက်ตาเนี่ยกูเมหลุจินแม่ผิวရှင်เมตีมั้ยရှင်เมအဲ့တော့အတိတ်ပဲမရှိဘူးလို့ကိုထင်တယ်ကွာအတိတ်ပဲရှိတာမရှိတာရှင်မင်းနားမလဲရှင်မင်းရဲ့ခံစားချက်ကိုကိုမင်းကိုပြောပြတာရှင်မင်းနားတော့မယ်မနေ့ဖြန်မနေ့ကိုနာရီရှင်မင်းကိုမင်းစီဖုန်းဆက်လိုက်မယ်ကိုမင်းဘက်ကအဖြစ်တစ်ခုခုပေးနိုင်အောင်လားကိုမင်းစဉ်းစားထားပါ
Hello. Kumila. Mania, she may meet her like this. Lonely. She may. Go, Nana, but an hour. Toby, Shema, come up yourself, Papa, Mamma, she. Come here. Go, Nana, Janja. She may not young Jana come on. Come here to get your ala. To get your ala. She may young and ala vetila. Come here, she means a girl. To get in at her, you know. That's all, Melania, she may not do to Janja, maybe. เอาไปเลยสิเนี่ยมาล่ะแม่เนี่ยไม่ใช่น้องเปียมาแม่เนี่ยไม่ใช่ตัวเจ้านายเราเส้นเลยอ๋อเออโอ้ยังมาลูกนี่ใส่ไปเลยสิเนี่ยมีไม่ใครคุยแล้วไปหรอเอ๊ะไม่ดีกว่าว่าหมอยายนี่มาเอซีเนี่ยมั้ยสรุปตะมี้หลอมอยู่ราดิเอ๊ะสิเลเบ้กูปล่อยมาหรอสิเลยุส่งจองสรุปดิตาวตะกูเนี่ยไม่สรุปไอ้ยังก้องน่ะไปเออครับผมอ๋อไม่อยากคิวด้อมมาสรุปตาดิไปเนี่ยสิเลมั้ย ไม่มาเตี่ยวตัวเนี่ยก็ยีเอจัดติสุ่มติแค่ยอกจ้าเอมาชิมปานี่ก็ตรุยีเสียก้าวหน้าเลยจ้ะคิดซะเราไม่ใช่ป่าวเลยกูเทนน่ะกระดิ่งชวยแน่แม่ป่ะ Thank you.
我先摸着你了呀。我把路还没丢吧？该要我嘛回馈了没有？骗的。我把表表，希望你没来你了嘛呢？老爷爷嘛，就靠把面表陪我洗嘛木路嘞。小姑，今天来会办比完了。毛爷爷嘛，就靠把面表白我心嘛不如嘞。阿孙嘞，小姑奶奶爸爸来会办比完了，姑怕路也嘛嘞。听明白没？就地表面了。给啥子苦？送别也看你路线。看哪里人哟？故事个跑我离大来是了，上去送别来打。俺们家那你是怎么？这个人低价低价的给啥的嘛？最好是那么些。故事个张家的水的撇拉皮说的，哎呀，是蛮好。白露为追命将来，破门阿弟要提，他妈的连么亏给不把亏。Jina kime se alinge Nyana shiye ba myamani le Na chen jimwa ge jinya Ngo jwi bu niya Jingwa lit ku do we bu lu de Bien le na lo na ne a jwi sa pa me Lwe lu ni zeSee you.别变那条路嘞，像我老给晒比完路嘞。没没没，那明天早点来嘛，喏。
真心了不？我不看马威的钱，我心里头在打满了一把兵。今朝是六月，我不管马大爹是谁，是谁出来打工的？我不看马威。 我也呢，三大门做人，你不？可以的呀，三大门我教俺们是，可以留着呢，可以看啥好呢？他这叫三上兵，这个太厉害了，看不着他了。 刚上多巴子，俺都今天问题吧，又敢谁也不打打吧，又敢谁打打的呀那吧，又要打打来吧，咱们现在就讲多巴子，俺都今天问题吧，又要问你阿爹爹那吧，又要挨骂阿三那吧，所以让俺都阿爹吧。